ตัวเย็ดหาได้ไอ้ไดมีดาสู่มันน่ะฟีเวอร์ไปเลยบาบีไม่ไล่เนี่ยดักขณะนี้ไม่เปล่าอ่ะอกုံละဝင်หลุดดาเลยหลุดดีบาดิอพอกูฟี่ตัวนี้ตะตันนี่ลูกตัวดูตัวไอ้อซ่าก็ซ่าเลยอพอฉิ่งใจตัวเช็ดตัวปู่เลยซ่าเลยเปียตัวดูสะบวยทายไอ้ลูกเปียละเพ่ยก็เลยมักคนเนี่ยตอกดาตอกบีฐานะอูตัวอ่ะ ตาวีฐานะอูตัวอ่ะขณะตัวฐานะอตงดาสู่တော့အောက်ထာမှာလဖဲ့ဆိုင်ရှိအဲ့ဒါမှထိုင်းနေလူးလာလာသူတစ်ခွဲနောက်လူတစ်ခွဲသူတစ်ခွဲနဲ့ဒီနေ့ခွဲပေါင်းရတော့တာဘာမှမဖြစ်ဘူးဒီခေတ်ပြီးတော့အိတ်ခါနီးကြရင် ตัวพ่อเนี่ยตะตะเลุ่ดด้วยดูหาไปเลยดูหามิวเลยสิอามนาดัดดาอลุ่ดด้วยเนี่ยครับเออแล้วก็เลยเจอว่าเจอแยกหัวนี่แหละแล่นจุเจ็ดนี่แหละเจอตุสิยาอยู่ไล่เลยครับเออตะคู่แล้วก็บาเจอตัวหัวครับเบราะว่าอามดิตะคู่ไม่ตะคู่ลุ่ดดิอ่ะไอ้ตัวอลุ่ดเตะหาโกอลุ่ดเตะลุ่ดเป็นแม่นี่เลยตะบอบ่ดาวดูปู่มันอัตชุดิอ่ะลุ่ดเตี่ยวเลยดิอลุ่ดดาหาลุ่ดเจ็ดตะคู่เนี่ยตะลุ่ดดิอ่ะอยู่เอาเลยตัวสาย
ဒီနေ့ပြပေးခဲ့တယ်ပေါ့ဒါပေမဲ့အဖေရဲ့ဆုံးမဩဝါဒတွေကျွန်တော်တို့ကဖြစ်မြောက်မလုံးနိုင်ခဲ့ကြဘူးပေါ့လေအဲ့တော့ဒီသွားပြီးမှလည်းနောက်သားရတယ်ပေါ့လေအဲ့တော့တမိုင်းအနေနဲ့ဆိုလို့ရှိရင်သူကတော့ဖြစ်စေချင်တာတော့စာရေးဖတ်ကြပါလိမ့်ဘာဖြစ်ဖြစ်အတိညာစာဖတ်မရပါဘူးပေါ့လေအဲ့ဒီဟာတွေစာဖတ်ဖို့အတွက်သူကတိုက်တွန်းနေငယ်တုန်းကဆိုလို့ရှိရင်လည်းသူက ကတော့ဘာလို့အဲ့ဝန်တိတ်မပေါ်သေးဘူးပေါ်သေးတော့သူကိုယ်ပုံနေပြောပြတယ်စာဖတ်ခြင်းရှိအောင်လုပ်ပေးတယ်အဲ့လိုနဲ့ပဲနောက်ပိုင်းကျတော့ကြီးလာတဲ့ခါကျတော့သူကစာအုပ်တွေဖွဲ့ပေးတယ်ဖတ်ခိုင်းတယ်ဒါပေမဲ့တကယ်ကျတော့ကြီးရောကျွန်တော်မဖတ်ခဲ့ရဘူးပေါ့လေကိုယ်လွန်ရပါပေမဲ့တပည့်တွေကတော့ဘယ်တော့မမေ့ပါဘူးဆရာကြီးရဲ့နှစ်ပတ်လေးကိုလုပ်ပေးဆရာကြီးအတွက်လည်းဖ
ထုတ်ဖို့စီစဉ်ရှိတယ်နော်အဲ့ဒါမကြမကြဒါပေဟောပြောဝဲလုပ်ပေးမယ်နောက်တစ်ခါဖောင်ဒေးရှင်းမှာလည်းပဲအကြွေးအောင်မြင်လာရင်ပေါ့လေအဲတမိုင်းပညာရှင်တွေတမိုင်းကျောင်းသားထုတ်ကျွန်စုတွေလည်းပေးဖို့ဆရာကြီးတို့စီစဉ်ရှိတယ်